လူတွေကမေးကြတယ်ထီပေါက်နိုင်မလားဒီသက်ချမ်းသာနိုင်မလားဒါကသိရှင်သူများတဲ့မိကုံးလေးပါလူတယောက်ရဲ့ငွေကြေးဥစ္စာကံအကြောင်းကိုသိရှိလို့ရင်အဲ့ဒီလက္ခဏာရှင်ရဲ့လက်ဝါးပြင်ကထီယူလန်းကိုကြည့်ရတယ်သူကလက်ဝါးပြင်အလယ်မှာဒေါင်လိုက်တက်လာတက်ပြီးလက်ခလဲလက်ချောင်းအောက်မှာအစုံတက်တယ်ဒါကငွေကြေးဥစ္စာအောင်မြင်မှုကိုပြပါတယ်ဒီလမ်းမအင်အားကောင်းရင်ဥစ္စာဒနာကံကောင်းအောင်မြင်မယ်ဒီလမ်းမကောင်းရင်အဆင်မပြေဘူးပေါ့နောက်တစ်ခုကအောင်မြင်ရေးလမ်းမတနင်္ဂနွေလမ်းလို့လည်းခေါ်ကြတယ်သူကလက်တကြွယ်လက်ချောင်းအောက်မှာအစုံတက်တယ်ငွေကြေးဥစ္စာဒနာဒူးချအောင်မြင်ကံကောင်းစေတယ်နောက်တစ်ခုကလက်ဝါပြင်ကဆံရဂျိုခုံတွေဒီဂျိုခုံတွေကျယ်ဝန်းမြင့်မောက်အင်အားကောင်းနေငွေကြေးဥစ္စာကံကောင်းစေတယ်အခုပြောတာတွေတခုမှမပါဘူးဆိုရင်အဲ့လူကမချမ်းသာနိုင်တော့ဘူးလားအဲ့လိုလည်းမဟုတ်ဘူးချမ်းသာနိုင်ပါတယ်အသိဉာဏ်ပညာတက်သည့်နားလည်မှုတစ်စုံတစ်ခုတိုင်းရဲ့နောက်ကွယ်မှာလျော့ဝက်ထိန်ချန်နေတဲ့ပညာအစိတ်အပိုင်းတစ်ခုဟာအမြဲရှိနေပါတယ်ဉာဏ်လန်းကြောင်းဟာတစ်စုံတစ်ခုသောကောင်းမြတ်သောထူးခြားတဲ့ဝိသေသရှိရင်ဒါကလည်းကျွယ်ဝချမ်းသာစေတယ်။အသက်လန်းကြောင်းကလည်းကောင်းမြတ်သောထူးခြားပုံဆောင်ဝိသေသတစ်ခုခုပါရင်ကျွယ်ဝချမ်းသာစေနိုင်တယ်။နှလုံးလန်းကြောင်းကလည်းကောင်းသောသဘောဆောင်တဲ့ဝိသေသအမတ်သားလက္ခဏာတစ်ခုခုပါရင်ကျွယ်ဝချမ်းသာစေနိုင်တယ်။လောက်ဝါပြင်ဂျိုးကုံလေးလေးတော့ကွက်ဆက်ဝိုင်းဝေမဲအဆက်အပြောက်လိုင်းကျဲတရီကန်စတုကန်ကြက်ချီစတဲ့အမတ်သားတွေကလည်းသူနေရာနဲ့သူ့သဘောအနက်အဓိပ္ပာယ်ရှိကြတယ်စွမ်းအားကြီးမှတက်ကြတယ်ပုံမှန်ပြထားတဲ့လက္ခဏာကိုကြည့်ပါကံလန်းချောင်းကအားနေတယ်အောင်မြင်လန်းချောင်းကမပါဘူးဂျိုးကုံတွေကအားနေပြီးနေကြတယ်အသက်လမ်းမလည်းအားနေနေတယ်ဒါကအမတ်တမဲကြည့်ရင်လက္ခဏာဖတ်သူအတွက်ရွာလဲသွားစီမဲ့အချက်တွေပါဒါပေမဲ့လက်တကြွယ်လက်ချောင်းအောက်မှာထင်ရှားတဲ့အောင်မြင်စီခြင်းပရမားပွေပါရှိနေတယ်လောက်ဝါဆောင်ဘက်တနင်္လာကျိုးခုံမှာထင်ရှားတဲ့ရေစာမြင်းကလေးတွေပါရှိနေတယ်။ဒါတွေကငွေကြေးဥစ္စာကံကောင်းစေတယ်။နှလုံးလမ်းမအထက်မှာငွေကြေးနဲ့ဘုံတကူအောင်မြင်ကံကောင်းစေမဲ့ဇေယလမ်းမပါရှိနေတယ်။နောက်ပြီးအသက်လမ်းမကပုံသဏ္ဍာန်တစ်မျိုးပြောင်းလဲနေတယ်။တနင်္လာငွေလာမင်းနယ်မြေနဲ့ထူးခြားစွာဆက်သွယ်နေတယ်။ဒါကငွေကြေးဥစ္စာထူးခြားကံကောင်းစေတယ်။ညာလမ်းကြောင်းကထူးခြားစွာအပေါ်ဘက်မှာတကြောင်အပူပါနေတယ်။ဒါကလည်းငွေကြေးဥစ္စာဒနာအောင်မြင်ကံကောင်းစေတယ်အခုပြောတာတွေကဘာတွေများထူးခြားကံကောင်းစေတာလဲဒီလက္ခဏာရှင်ကလူငယ်လေးတယောက်ပါသူကအောင်ပါလီတီ78ကျိန်မြောက်ဒီ3ဆောင်ထိုးတာတစ်ဆောင်က3,000စုပေါက်ခဲ့တယ်ဒါကြောင့်ကံနဲ့တူတဲ့အင်အားကြီးမားခြင်းဒီမရှိလို့မြတ်ဗုဒ္ဓကဟောခဲ့တယ်မိတ်ဆွေတွေလက်မှာကံလန်းကြောင်းအောင်မြင်လန်းကြောင်းတို့မပါရှိလဲအားမငယ်ပါနဲ့ထူးခြားတဲ့ဝိသေသလက္ခဏာတစ်ခုကလည်းလူတယောက်ရဲ့ဘဝကိုပြောင်းလဲစေနိုင်ကြောင်းကိုဘဟုတုတ္တဖြင့်တင်ပြလိုက်ရပါတယ်ခင်ဗျာ